ဗုဒ္ဓဟောခဲ့တဲ့သီလနှမျိုးရှိတယ်တစ်မျိုးကဝါရိတ္တသီလနောက်တစ်မျိုးကဇာရိတ္တသီလဆိုတော့တွေ့အဲ့ဒါကျွန်တော်နဲ့ရည်တည်ပြီးသားဝါရိတ္တရဲ့အဓိပ္ပာယ်ကမကောင်းမှုတွေကိုရှောင်တာငါးပါးသီလ၈ပါးသီလ၉ပါးသီလ၁၀ပါးသီလဘာမလုပ်ပါဘူးမကောင်းတာတွေအကုန်လုံးရှောင်တဲ့သီလဝါရိတ္တဇာရိတ္တသီလရဲ့အဓိပ္ပာယ်ဟာတဲ့မိမိကိုယ်ကျိုးမပါတော့အများကျိုးလုပ်တဲ့ကိစ္စမှန်သမျှဟာဇာရိတ္တသီလအဲ့ဒါဥပမာပေးလိုက်တာလေအင်တာရိုးရှိမှာကလေးတယောက်လမ်းသွားရနေပြီးတော့ကြောင်းသွားမှာပေါ့နော်မူလာရန်ရွယ်ကလေးလမ်းသွားရနေပြီးတော့ကြောင်းစီကိုရှောက်သွားရတယ်ကြောက်တုံးကြီးလမ်းမှာတွေ့တယ်အဲ့ကြောက်တုံးကြီးသူကြော်သွားလို့ရကြော်သွားပြီးတော့မှသူပြန်ဆင်းလာတယ်ငါတကယ်ရင်တော့ကနေစပိန်နဲ့လာမယ်အဲ့ဒီကောင်အားလည်းမရှိဘူးအဲ့ကြောက်တုံးကြီးကိုစပိန်ရက်ပြီးတော့ဖယ်အောင်မယ်အဲ့တော့ငါဖယ်ပေးပါမယ်ကွာလို့ကြောက်တုံးကြီးဘေးတွန်းချလိုက်တယ်တဲ့အဲ့ဒါဇရိတ္တသီလပါသူ့အကျိုးတွေဘာမှမရှိဘူးဘာမှလည်းမမျှော်လင့်အဲ့ဒီလိုလုပ်ငန်းမျိုးဟာဇရိတ္တသီလကျွန်တော်တို့နေ့တူကတွေ့နေတာပဲကျွန်တော်တို့ကသိချာမစမ်းစားလို့ဘလောက်ရေးကြီးလဲဆိုတော့လေမဆန်းစစ်လို့ကျွန်တော်တို့ဒီဘက်ကိုမထည့်လို့အဲ့တော့နောက်အရှင်းဆုံးဥပမာဒီနေ့လုပ်တဲ့စာပေဟောပြောပွဲဒါဇရိတ္တသီလပါပဲတဲ့ဒီဟောပြောပွဲကိုဦးစီးကျင်းပတဲ့လူကြီးများလူငယ်များအားလုံးဟာသူတို့ကိုယ်ကျိုးပါမပါသူ့မျိုးမှရှိတဲ့စချစ်သူတွေစဖက်ပြည့်တဲ့တွေကလေးတွေတောင်းသားတွေစာစကားပြေစကားကြားပါစေဆိုဆန္ဒအဲ့ဒါနဲ့လုပ်တာအဲ့ဒီအတွက်ဒီကိစ္စဟာဇာရိတ္တသီလဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့လမ်းမှာနေ့တူကအများကြီးတွေ့နေတာပဲဇာရိတ္တသီလ